ောင်းမဲမင်္ဂလာပါကျွန်တော်ဒီနေ့ပြောမဲ့အကြောင်းအရာကကျွန်တော်တို့ရှားပါနိုင်တစ်ခုဖြစ်တဲ့ကျွန်တော် Casio G-Shock DW6640RE1D ဆိုတဲ့ model နဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်မိတ်ဆက်မပေးခင်မှာဒီနိုင်ကဘလို့ထုတ်လာတယ်ဆိုတော့သူကပထမ model ကိုအခြေခံပြီးထုတ်လာတာပေါ့ DW6600 ပေါ့ထုတ်ထားတဲ့ edition ကကျတော့ anniversary edition အနေနဲ့ထုတ်ထားတာနှစ်ပတ်လည်40ပေါ့အဲ့အနေနဲ့ထုတ်ထားတာကျွန်တော် DW6600 ဘယ်မှာပါလဲနာမည်ကြီးလဲဆိုတော့ကျွန်တော်လူတိုင်းသိကြမှာပါ American Sniper ဆိုတဲ့ရုပ်ရှင်ကိုကြည့်ဦးကြမှာပါအဲ့ထဲမှာ Bradley Cooper ဝတ်တာဟိုကျွန်တော်ပထမစင်းမှနေပါပါသူစနိုက်ပါကိုတည်ပြီးတော့ချိန်နေတော့သူ့လက်မှာပတ်ထား G-Shock DW6600ကိုပတ်ထားပါအဲမှာစပြီးအဲမှာနာမည်ကြီးတာပေါ့တကယ် DW6600 ထုတ်တဲ့ခုနှစ်က1995မှာထုတ်တယ်ကြာပြီတော့ဒါရှေးတုန်းကဒါကကြာအခု modernized version မှာအဲ့ဒါကိုပြန်ထုတ်တယ် 6640RE ဆိုပြီးတော့နှစ်ပတ်လည်း40 edition ဆိုပြီးပြန်ထုတ်တာပါကျွန်တော်သူ့နိုင်ကိုတစ်ချက်ပုံစံလေးတစ်ချက်ကြည့်ကြအောင်ကျွန်တော်ပြအောင်မယ်ပါပါကာလာကတော့လုံးဝအမဲအောင်အမိန်ပဲသွားပါတယ်သူထူးခြားတာဒီကျွန်တော်တို့ second ပြတဲ့ trigger တုံးလေးရှိအကောင်လေးကမိုက်ပါတယ်ကျွန်တော်တို့5 second ပြည့်တိုင်းတာ30 second ပြည့်တိုင်းတော့တုံးအမဲကိုပြပါတယ်ငါတော့ပြင်10 second လာဘယ်တမနစ်လားမသိဘလို့လည်းမသိကျွန်တော်အဲတခြားတော့မသိဘူးပါဒါနောက်ဖက်ချန်ပါကျွန်တော်အဲ့မှာသူ့မြင်းနေရတယ်ဟိုဟာဒီနှစ်ပတ်လည်း40 edition ဆိုပြီးတော့40 edition G-Shock ဆိုပြီးရေးရတယ်ပေါ့ပြီးတော့ဒီ Casio စစ်မစစ်ကြည့်တဲ့နီးတွေရှိပါတယ်လက်ပတ်ကြိုအထင်ရဒီတန်ဝင်းလေးနားမှာဒီမှာ Made in Thailand လို့ရေးပါတယ်မြင်ရလားမသိMade in Thailand လို့ရေးပဲတချို့ကလည်း Made in Japan လို့ရေးတယ်ဂျပန်တို့ကတော့ရှားသွားရင်ညာစော့လာတယ် Made in Thailand နဲ့လာတာခင်ဗျာအဲ့မှာဘယ်နိုင်ငံကလုပ်တယ်ဆိုတာကြည့်လို့ရပါတယ်ပြီးတော့ဒီသူ့ရဲ့နောက်ဒီနောက်အိုးတွေမှာဘယ်အထုတ်တာလဲရေးတာတယ်ပြီးတော့သူ့ရဲ့ model number နဲ့ engraving လုပ်ထားတယ်အဲ့ဒါကြီးပါတယ်ပေါ့ဒီ watch ရဲ့features တွေပြောမယ်ဆိုရင်ကျွန်တော်တို့ဘာတွေပါအောင်ဆိုတော့တာမန်နိုင်တစ်ခုမှပါမယ့်ဟာတွေပါပဲ။ဘာတွေရှိမလို့ timer ပါမယ်အလန်းပါမယ်ပြီးတော့ stopwatch ပါမယ်။ဒါလောက်ပါပဲ။အလန်းပါမယ် stopwatch ပါမယ်ပြီးတော့ LED backlight ပါမယ်။ LED backlight ကတော့အရာဟာကျွန်တော်တို့အစိမ်းလိုပါတော့မဟုတ်ဘူးပေါ့။အစိမ်းမဟုတ်ဘူးအဖြူမဟုတ်ဘူး။ဒါပေမဲ့သူကအဖြူမှဒီ logo ခုနနှစ်ပတ်လည်း40 logo လေးထည့်ပေးတာပေါ့အနေအောင်လေးနဲ့အဲကွာမီးနှိမ့်လိုက်မယ်ဆိုရင်သူကအဖြူအောင်လေးနဲ့အဲ့ logo လေးနဲ့နင်းအောင်ချက်မြင်ရလားမသိဘူးတော့ပြအောင်ချက်ကြည့်ကြည့်အောင်အဲဒီမှာတွေ့လားမသိဘူးအနေအောင်လေးနဲ့ချက်နောက်တစ်ချက်ပြအောင်ဟောဒီမှာအနေအောင်လေးနဲ့အဖြူအောင်မီးတင်းအောင်အဲသူ့ရဲ့ထူကြချက်ပေါ့ကျန်တာတော့ထွေးထွေးထူးထူးဘာမှတော့မရှိပါပြီးတော့နောက်ဒီတန်ခွင်လက်ပတ်အထိမ်းမှာသူရွှေရောင်လေးနဲ့ရေးတာရှိပါတယ်ကျွန်တော်တို့ since 1983ဆိုပြီးရေးတာပါတယ်ပြီးတော့ကျဲလေးလေးလုံးနဲ့ပါအဲ့ဒါလည်းထူးဆန်းတယ်ပေါ့ဒီကျန်တဲ့တာမန် edition တွေထက်ဆိုင်ပြီးတော့သူရဲ့ strap ကကြတော့ bio resin နဲ့လုပ်တာ bio resin ကကျွန်တော် environmental friendly ဖြစ်တဲ့ material နဲ့လုပ်တာလို့သဘာဝပေးပတ်ဝန်းကျင်ဟိုကာကွယ်မယ်အဲ့လိုအားတွေနဲ့လုပ်ထားပေါ့သူအထည်ရ material တော့ကျွန်တော်ပါလဲတော့တခြားတော့မသိဘူး resin ကိုအခြေခံပြီးလုပ်တာဒီမှာနောက်ထူးခြားတဲ့တစ်ချက်ရှိတာကဒီလက်ပတ်ကြိုးရဲ့အကုန်နီးပါးမှာကျွန်တော်တို့ဘယ်နိုင်ကဘယ်နှခုနဲ့ကထုတ်ခဲ့တယ်ဆိုတော့ model like ခုနဲ့ line နဲ့ကျွန်တော်တို့အကုန်ရေးတာပါတယ်တွေ့လားမသိဘူး DW blah blah ဆိုတော့ဘယ်နှခုနဲ့မှထုတ်ထားတယ်ပြီးတော့ဒီဘက်မှာဟောပါဗျာမတွေ့လားမသိဘူးအဲ့လိုရေးတာပါတယ်ဘေးဘက်ခြံကတော့ဒီလိုကြီးဖြစ်မှာပေါ့ဘေးဘက်ခြံရိုးရိုးလေးပါပဲအမဲကိုပြီးတော့ steel ခလုတ်တွေနေပေါ့ဘက်ကလည်းဒီလိုပါ
အဲ့လိုသူဘူးကလည်းမိုက်တယ်ကျွန်တော်ရိုးရိုးဘူးနဲ့လာမဘူးကဒီမှာနှစ်ပတ်လည်း40 anniversary edition 40th anniversary edition ဆိုပြီးလာတော့ shock ဒီမှာလည်းပါပါတယ်အဲ့လိုလာတာပေါ့ကာတူမော်ဒယ်နံပါတ်ရေးတာပါ DW6641DR ဆိုပြီးအထဲထဲတော့ကျွန်တော်ဖွင့်မပြတော့အထဲထဲကတော့ဟိုအိတ်လေးတစ်ခုနဲ့လာတာပေါ့အိတ်လေးတစ်ခုစွတ်လာတာမိုက်တယ်အိတ်လေးကချစ်စရာလေးပြီးတော့သူ့ရဲ့ instruction ပါမယ်ပြီးတော့ warranty card ပါမယ်ခဏပြောလို့ဒီ watch က6600အခြေခံပြီးထုတ်တာဒါပါပဲသူအရာကအနက်ရောင်ဆိုတော့အနက်ရောင်အမိန်ပဲသွားဆိုတော့ဘာနဲ့တူတယ်ဆိုတော့ကျွန်တော်တို့ဒီ military တွေမှာဝတ်တဲ့အမဲကိုအမိန်အဲ tactical ပုံစံနဲ့တူတယ်ပေါ့ဟောရိုးရိုးရှင်းရှင်းနဲ့လိုချင်တဲ့နေရာရအောင်သွားမယ်ဘလို့ tactics တွေနဲ့အဲ့လိုပုံစံတူတယ်ပေါ့တိတ်ချုပ်ဆိုစစ်စစ်တိတ်မပါဘူး။အရာကလည်းဝမ်းကာလာပဲဆို။ကျွန်တော်ဒီမှာပဲရန်နာဝင်ပြပါအားလုံးကျေးဇူးတင်ပါတယ်ဗျာ။